အားလုံးမင်္ဂလာပါအလားလိုက် entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလိုက် entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လူပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်စင်ဆက်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာပရိသတ်တွေအတွက်ဒီကနေ့မှာတော့လုံလုံကောင်းတော့စိတ်မထိန်နိုင်ပဲတောက်ရီပန်ထွက်ပဲလိမ်တန်းပျော်သွားတတ်တဲ့အမျိုးသားတွေအတွက်စိတ်ကြအသာသည်လုံလုံရတဲ့နေတွေကိုတင်ဆက်ပေးကြပါတယ်အဲ့ဒီအကြောင်းမပြောခင်အာလုံသိထားတဲ့နဲ့ပညာကောင်းစေရဲ့ပါရီလုံရမလဲအရှင်ပြောပြမယ်နော်အဲ့ဒါပေးပါမယ်ရှင်တို့စိတ်ကြအသာသည်လုံလုံရတဲ့နေလန်တွေကိုတင်ဆက်ပေးတော့မှာပါရှင်ပညာကောင်းခြင်းရဲ့ဘာရင်းလို့ရမလဲကိုဘက်ကိုစပ်ပေးနောက်ပိုင်းတရေမေးလာတော့ပညာဆိုင်ရဲ့ကြာသိလာတာမျိုးခဏခဏဖြစ်ပေါ်ကြမှာပါဆောင်ဖြတ်ချက်မပြတ်တော့တော့စဉ်းစားရနေခွေလာတော့စိတ်အပြောင်းလဲမြင်တော့စာရာရင်းဟာကိုဘက်ဆောင်ဖြစ်ပေါ်လာတဲ့ပညာဆိုင်ရပြဿနာတွေဖြစ်ပြီးအများစုဟာ၃လအထိဖြစ်တတ်ပြီးအနည်းစုကတော့၃လထက်ပုံမှန်စာမြင့်တက်ပါတယ်ယောဂခံစားရသိပူကြမြင်လာတက်ထောင်ဟာကိုယ်တိုင်းတော့တရီမထမိတဲ့အမာရင်းကိုနေ့တိုင်းလုံပြီးနေလို့လဲဖြစ်နိုင်ပါတယ်ဒါကြောင့်မို့ကိုယ်ပဲဖြစ်ပြီးသူတွေအနေနဲ့ရခိုင်အတိုင်းပညာပြန်လဲကောင်းမှုစေဖို့ပြုလုပ်တဲ့နေလန်ခေါင်းလေးတွေကိုဝေမျှပေးလိုက်ရပါတယ်တခြားဆောင်မှာစားရဲအစာစားမှာတခြားတဲ့လျှော့စားတဲ့အကြောင်းရင်းတွေရာစွာရှိပါတယ်။အကြောင်းရင်းတွေကတကူကတော့တခြားတဲ့များစွာစားသုံးတာဟာတိတ်ကုန်မှန်ကျန်ဆုံးရှုံးစေလိုပါပဲ။ဒါကြောင့်အစာစားတွေမှာတခြားကိုလိုလားထပ်ပုံမထဲဖို့အရေးကြီးပါတယ်။အရက်အလွန်အကျုံမတောက်ပါနဲ့။အရက်အလွန်အကျုံစားသုံးရင်ကမှန်ကျန်ဆုံးရှုံးခြင်းရောဂါအဖြစ်တခြားကျန်းမာရေးပြဿနာတွေဖြစ်တဲ့သွေးတိုးရောဂါလေဖြဲယောဂါနဲ့အသိယောဂါတွေကိုပါဖြစ်စေနိုင်ပါတယ်။ဒီနေ့ကိုပုံမှန်ပမာဏတောက်တုံပေးခြင်းကတော့အနည်းငယ်ခင်မီအနည်းငယ်ဝိုင်းမှာပါဝင်တဲ့ဖလေဝိုနိုက်ထက်တစ်မျိုးစုံမှန်ညာကြစင်းခြင်းကိုပါချုံထပေးတာကိုတွေ့ရပါတယ်။ဆက်လေးကိုရှောင်းမစီကရက်နဲ့စီကရက်ငွေတွေမှာဓာတ်ရုပ်ပစ္စည်းပေါင်း4,900ကျော်ပါဝင်ပြီးအလုံးအစိမ့်ရှိတဲ့ပစ္စည်းတွေပါပါဝင်ပါတယ်ဇလိန်တောင်သူတွေရောပဉ္စံဆုံးရှုံးယောဂရောင်းနိုင်ခြင်းများပြီးအတုသက်ပြေအဆိုင်မာယောဂဖြစ်နိုင်ခြင်းကိုမြင့်တက်စေတာကိုတွေ့ရပါတယ်ဒါကြောင့်ဇလိန်ကိုစောစောဖြစ်လေးကောင်းလေးပါကိုလက်လင်ခြင်းကပုံမှန်လုပ်ပါအထိုင်များပြီးကိုလက်လှောက်ရှာမှုနဲ့လူနေမှုဘဝပုံစံကောင်းအဆိုင်မာယောဂဖြစ်ဖို့ကိုဦးတည်စေနိုင်ပါတယ်ကဘာကြမ်းမွေးအဖွဲစီရဲ့တမန်ဆိုင်ရာအရွယ်ရောက်ပြီးသူတယောက်အနေနဲ့တပတ်ကိုပေါပေါပါပါအေရိုဘစ်လေ့ကျင့်ခန်းအနည်းဆုံးမိနစ်150ခန့်ပြုလုပ်ပေးတင်ပါတယ်။ဒါကြောင့်တပတ်ကို9ရက်နဲ့တရက်ကိုမိနစ်30ဆောင်းလေ့ကျင့်ခန်းလုံဆောင်ပေးတင်ပါတယ်။အထင်းကျန်ရင်းကိုတိုင်ထုတ်ပါ။သူတည်တနာတကူရောက်တကူရင်းနေတဲ့လူတွေဟာတစားအပေါင်းသိရှိတဲ့လူတွေထက်အဆိုင်မယောဂဖြစ်နိုင်ခြင်းနှစ်ဆောင်ရှိတယ်လို့တွေ့ရပါတယ်။ဒါကြောင့်တကူရင်းနေပဲအဆောင်လူမှုရေးလှုပ်ရှားမှုတကူကိုဥပမာစဖက်အသိဝင်တော့လူလူအကစားမှပါဝင်တော့ပရဟိတာလုပ်ငန်းတွေမှာပါဝင်ဆောင်ရွက်တော့စရိတ်လှုပ်ရှားမှုတွေမှာပါဝင်လှုပ်ဆောင်သင်ပါတယ်။အဲ့ဒီဝအောင်အနာယူပါအိဆက်မှုပြဿနာတွေဖြစ်တဲ့အိမ်မယာယောဂနဲ့အိဆက်စင်ဟောက်တတဲ့ယောဂရီဟာအဆိုင်မယောဂဖြစ်နိုင်ခြင်းကိုများစေပါတယ်။ဒါကြောင့်အိဆက်ခြင်းကိုပုံမှန်ထားပါ။အိဆက်မှုဆိုင်ရာယောဂရီကိုထိအောင်စာကူတာမိပါ။နောက်ပြီးမအိတ်ခင်2နာရီသို့မဟုတ်3နာရီအလုံးမှာလေ့ကျင့်ခန်းလုပ်ခြင်းစားသောက်ခြင်းတွေကိုရှောင်ကျဉ်ပေးသင့်ပါတယ်။အလုံးအကျုံအိဆက်တာမျိုးကိုပြုလုပ်ပါနဲ့။တရားကို7နာရီထက်ပိုအိတ်တဲ့သူတွေဟာပဉ္စံဆုံးရှုံးယောဂရနိုင်ခြင်း35ရာခိုင်နှုန်းပိုများတယ်လို့လိမ့်လာချက်တစ်ခုကတွေ့ရှိထားပါတယ်။ဒါပြင်အိဆေးတွေဟာအိဆိုင်မယောဂဖြစ်နိုင်တဲ့ကိုမြင့်တက်စေနိုင်ပါသေးတယ်နော်။ဆက်လက်ပြီးတော့သုံးလုံးမြန်တဲ့ပြဿနာကိုဖြေရှင်းဖို့
လှုပ်ကြည့်လို့ရတဲ့နီလန်တချို့ကိုဝေးမြပေးစင်မာရီနော်ဖြည်းဖြည်းချင်းပဲစားပါပေပီရောဆိုပြီးဆောက်ကလေးကအင်းနဲ့အားနဲ့ဝင်လာရင်တော့ကို့အတွက်ရောကို့အဖော်ကဘာအပြေဝအာရချင်းနဲ့စိတ်ဖြစ်စီမှာမဟုတ်ပါဘူးလေဘူးကိစ္စဆိုတာကလည်းပတိကတစ်ချက်လိုပါပဲတိတ်ချခံစားကြည့်တတ်ဖို့လိုပါတယ်ဒါကြောင့်ဖြည်းဖြည်းချင်းပဲစားပါထိုးသွင်းစစဖို့မလိုပါနဲ့ကို့အတွက်ရောကို့အဖို့အတွက်ပေါင်းနှစ်ဦးနှစ်ဖက်စလုံးစံတော်အတော်တဲရောက်တဲ့တည်းနှုတ်ဆောင်ကြည့်ပါစစချင်းထိုးသွင်းစစတဲ့အခါဖြည်းဖြည်းချင်းသူ့စီချင်းတဲ့သူမျောပါသွားပါအာမထေပါနဲ့နေမှုကိစ္စမလုပ်ခဲအနေဆုံးတနားချပြီးအာသာပြေးတာပါကိုကပေးတော်မြန်နေဆိုရသူတီထားရင်ကိုစိတ်ကိုဆော့ဆော့စီစီရှော့ထားတာပိုကောင်းပါတယ်ဒီလိုရှော်ဖို့အတွက်အကောင်ဆုံးနည်းလမ်းကတော့ကိုယ်တိုင်တခုရင်အာသာဖြေတာပါပဲကိုကတော့ကိုယ်ဆိုပြီးလှုပ်ထားတဲ့အခါမှာတကယ်လေမှုကိစ္စစတင်လှုပ်တဲ့ချိန်မှာချက်ချင်းလှုပ်ချက်ချင်းထွက်ဆိုတာမျိုးမဖြစ်စေဖို့ကူညီပေးနိုင်ပါတယ်ကွန်ထုံးကိုအသုံးပြုပါအဲ့လိုပါရင်ကမ္ဘာသားသလိုခံစားရတဲ့ဆိုပြီးအမျိုးသားတွေကကွန်ထုံးအသုံးပြုဖို့လက်တွန်းတက်ကြပါတယ်ဘယ်လိုပဲဖြစ်ဖြစ်ကိုနှုံတထက်ပေါင်းနေတဲ့အခါပြဝတ်တထပါလီရောခံစားမှုအားကအနေငယ်လျှော့သွားတတ်ပြီးပြင်းပြင်းကြီးတုံ့မလုပ်ပြီးစေဖို့ထိမ့်ပေးနိုင်ပါပါ။နေဆက်ဆက်တဲ့အနေထားကိုပြပါ။အမျိုးသားရင်းမရောအမျိုးသမီးရင်းမပါ။ကိုယ်ကြိုက်နေတဲ့အနေထားရင်းရှိတတ်ပါရဲ့။ဒီလိုအနေထားမျိုးနဲ့စားလိုက်တဲ့အခါခံစားမှုပိုကောင်းပြီးလိမ့်စိတ်ဆန္ဒအထုတ်ထိတ်ကိုရောက်ဖို့ပိုလွယ်တတ်ပါရဲ့။ဒီတော့စားတဲ့ချိန်မှာကိုယ်ကြိုက်တဲ့အနေထားနဲ့မစားပါနဲ့တခြားကိုမနေဘူးတဲ့ပုံစံအနေထားဒါမှမဟုတ်ကိုယ်ချက်သူသဘောချလာမယ့်အနေထားမျိုးနဲ့စားကြည့်ပါအော်အရင်မတုံးပါနဲ့လိမ့်ဆက်ဆက်နေချိန်မှာအော်ဆိုင်ထုံရတာသဘာဝပဲဆိုပေမဲ့တောင်းလို့ညံတဲ့အမျိုးသားတစ်ယောက်အတွက်တော့ဒီကိစ္စကိုနောက်ဆုံးပဲအိမ်နဲ့လွဲဖို့စံထားလိုက်ပါစားစားချိန်မှာဖြည်းဖြည်းချင်းပဲထိုးသွင်းဖို့ပြုလုပ်ပါအဆုံးထိအားနဲ့ဆောက်သွင်းလိုက်တာမျိုးတွေတန်နိုင်သလောက်ရှောင်ပါပွဲမဝင်ခင်အပြင်ကလေးချင်းမတကူရင်အာသာဖြေတဲ့အလုပ်ကိုပြုတ်ပြုတ်အိုးအိုးအိမ်တော်ရှိရှိမရှိရှိအမျိုးသားတိုင်းလှုပ်တန်းကြပါတယ်ဒီလိုလှုပ်တဲ့အခါမှာတုံ့ပြန်ပြန်ထွက်ဖို့အတွက်အဓိကမထားပဲကိုယ့်ရဲ့လိမ်တန်းကိုဖြည်းဖြည်းချင်းနှိုးဆော်ပြီးတုံ့ထွက်တော်မယ်ဆိုရင်ရှင်းလိုက်ကိုယ့်ရဲ့နေဝါကိုပုံသက်ဆောင်းလိုက်အပြာရုံရှင်ကြီးတော်ဒါမှမဟုတ်လိမ္မာဆိုင်ရာတကူကူကိုဒွေတော်ရာမျိုးလုံကြည့်ပါဒီလိုအချိန်ဆွဲပြီးအာသာဖြေတဲ့နီလန်ကိုပုံမှန်လုပ်ပေးတဲ့အခါတကယ်ဆက်ဆံနေတဲ့ချိန်သိတာရဲ့အကျိုးတူကိုတွေ့ရမှာဖြစ်ပါတယ်ပေးတော့မယ်လို့သိထားရင်ဘာလုပ်မလဲကိုကိုကိုတုတ်ထွက်မယ်လို့သိပြီးဆိုတာနဲ့ခဏရပ်ပြီးနောင်လိုက်ပါလိမ်တန်းထိပ်ဖို့ကိုဖြည်းဖြည်းချင်းညှစ်ထားပြီးထိပ်ဖို့အောင်တော့စီစုံပြိုရှိတဲ့နေရာကိုလမလည်းညုံနဲ့ဖိထားပေးပါဒီလိုဖိထားခြင်းဖြင့်စိတ်ဆုံးပြုံကိုဖိအားပေးထားတယ်လို့ဖြစ်ပြီးတုံ့မထွက်စေဖို့လိမ့်စိတ်အထွတ်ထိပ်ကိုမရောက်သွားစေဖို့ကူညီပေးပါရရှင်ဒီကနေ့တင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကိုတော့ဒီမှာပဲခေတ္တရည်နာဝင်ပြပါရှင်နောက်ထပ်လည်းကျွန်တော်တို့ channel ကနေဘုဒ္ဓတော်ဖြစ်စေမဲ့ဇာတ်လမ်းလေးတွေကိုရွေးချယ်တင်ဆက်ပေးမှာမို့စောင့်မျှော်ပေးကြပါဦးရှင်ထိရှုအပ်ပေးခဲ့တဲ့ပရိသတ်တရားစီစီကိုကျေးဇူးတူပဲတင်ရှိပါရရှင်